ဒီဗီဒီယိုမှာ consonant sound dark L ကိုဘယ်လိုအတန်ထွေးရမလဲရှင်းပြတော့ပါမယ် dark L ကိုမလက်လာခင် L ကိုနှစ်မျိုးခွဲထားမယ် regular L နဲ့ dark L ပုံမှန် L နဲ့ dark L regular L နဲ့ dark L အတန်ထွေးဘယ်လိုခွဲတယ်လဲဆိုတော့ကိုအရင်ကြည့်အောင် lace all layer pull lamb go land ball regular L နဲ့ dark L ကြားအတန်ထွက်ဘယ်လိုကွဲတယ်လဲသတိထားမိလားဘယ်လိုတန်ထွက်ကွဲတယ်လဲဆိုရင်ကိုယ့်ရဲ့ရှာနေထားနေရာလိုက်ပြီးတန်ထွက်ကွဲသွားပါတယ်ဒီမှာကြည့်ရင်ပူပြီးနားလည်လာမယ် tool tool goal full faultပုံမှန် L ကိုအတန်ထွက်တဲ့အခါရှာထိတ်ကအပေါ်ပိုင်းတော့ရဲ့အနောက်ကိုထိပြီးရှာရင်းကိုအနှိမ့်ငယ်နှိမ့်ပေးရတယ်။နောက် dark L ကိုအတန်ထွက်တဲ့အခါမှာရှာထိတ်ကိုနှိမ့်ငယ်နှိမ့်ပေးပြီးရှာရင်းကိုအနှိမ့်ငယ်အပေါ်မြင့်ပေးရပါတယ်။ဒီသင်္ကေတကိုမြင်တာနဲ့အာယုံတော့မခံပါနဲ့။ဖတ်မိလွယ်အောင် dark L ကိုအတန်တွဲလောက်ပဲထွက်ပေးရမယ်ဆိုတော့ကိုပြပေးတဲ့သင်္ကေတသက်ပါ။ dark L ကိုနောက်တစ်ခေါက်ပြန်ရှင်းပြပါမယ် regular L နဲ့အတန်ထွက်နည်းနည်းလေးပဲကွာတယ်ရှာထိတ်ကိုအနှိမ့်ငယ်နှိမ့်ပေးပါနောက်ရှာထိတ်ကိုအပေါ်နည်းနည်းမြင့်တင်ပေးပါအတန်ထွက်ကြည့်အောင် all bowl bill bulb cereal college color cool email gallon goal golden golf health lady look old place pool salad salt told bold vault